ညီမလေးအရင်သဘောကျတယ်ညီမလေးကအခုချင်းအရင်ကြိုက်တာတကယ်စိတ်တော်ဆိုးနဲ့ကြည်စားပိတ်သက်တွေကတောင်းဆိုရင်လည်းဆော့ပြပါလားဒီစားကဘယ်လိုလဲ။တူအဲ့လိုရေးရ။တန်းတန်းတန်းတူအဲ့ဒါအဲ့ဒီချက်လေးသူသဘောကျသူရေးအဲ့ကိုကျွန်တော်တာအတူယူရမှာကိုနဲ့ငယ်ပဲလုံးဝကိုနဲ့အဲ့ဒီသူအဲ့ဒီသူကပြောချက်ချင်းထပြောလိုက်ဆိုတော့သူကလုံးဝလုံးလိုက်တာ response မြန်တယ် response မြန်တယ်အဲ့လိုမျိုးဘုံဘက်ကိုလေ့ထားပြီးတဲ့အခါမှာ TikTok မှာရအောင်နေတာပေါ့လား你話你話話龍哥呢本來那個你沒有沒有過半數度呢都話你呢collagen ကြောင့်ရိုက်တာလေအဟုတ်ဟုတ်တယ်ဆက်ပါသူအထက်ရောသူတော်ရပေါ့เนาะအထအဲ့ပါချီချူပြရစီဟုတ်ဟုတ်ဟုတ်ဒီမှာလေးအေးချူပေးပါအေးချီချူပြရတယ်သူကပြီးတော့မှသူ့ကားလေးတက်လာတယ်အဲ့လိုကို तू ကစကားပြောလို့ချင်းသူ့ရဲ့ flow လေးအဲ့လိုလေလူသိန်းကောင်းတယ်ပေါ့အဲ့လိုပက်ခနဲ့ပက်ခနဲ့ပြန်ပြောလိုက်တဲ့ခါလေးကအဲလုံးဝကာတာမိတယ်ခါစွာတေးလန်အဲ့လိုပုံစံမျိုးလေးနေရာတကာဆက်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 နဲ့နေအဲ့လို main ကလေးပုံစံမျိုးတောက်မချိုးပေါ့နော်ဒါပေမဲ့အရန်ချီဖို့ကောင်းတယ်အဲ့ကာတာနဲ့အရန်ဝင်တယ်အဲ့လိုတောက်မချိုးအဲ့လိုစစစစအဲသူနဲ့ပူလိုက်ဒါပေမဲ့သူရဲ့သူရဲ့ရုပ်လေးကခရစ်ပရိုက်လေးဖြစ်နေတော့အာနှစ်ဖက်မြပြီးချစ်ကြတော့ချစ်စရာလည်းကောင်းတယ်ဟိုဘက်ကလည်းကာရီတာမိတယ်အဲ့လိုမျိုးသူအဲ့သူရဲ့ဇာတ်ကားရန်တို့ချက်ခိုင်းဆိုလို့ရှိရင်သူတလုံးတက်ခဲပြောရရင်သဘောကျအဲ့လိုရှာရောနှခမ်းအောင်လေအဲ့လိုမျိုးရန်တော်ပါလေရှင်မတို့ကရန်ချွတ်ကိုကအကောင့်ထားမလို့ရှိရတယ်ဘယ်လိုမျိုးလေးအကောင့်တော့လို့ပဲအေးမေးပြီးရောမဟုတ်သူအဆိုပါကောင်းတာနော်အာကြီးတစ်ချက်ဆိုသွားတာအာအာဇာနီရဲ့ရှင်းပြခွင့်ပေးပါကျွန်တော်တို့စကြတော့မနေ့အော်ပါရောယောက်ျားကြီးနေဆိုသူဆိုသွားတာကျွန်တော်ကြည့်နေဟာလုံးဝ surprise ဖြစ်သွားတကယ်ရောက်ကျသွားပြီးတပြီးတော့ तू ကဒါပဲလားတဲ့ဒီမှာတော့ तू ကပြောသက်သွေချင်တာလေအဲ့တော့တကယ် तू အကတယ်မဟုတ်ဘူးဆိုရ तू ကအဲ့လိုအဆိုပါလေအဲ့တော်တော်ကိုအာကြီးတချင်းနေဆိုမလွယ်ဘူးလေကျွန်တော်တို့တော့မနေ့အော်ပါကိုအာကြီးရဲ့ရှင်းပြခွင့်ကိုဆိုသွားတယ်ဗျာကျွန်တော်ပြောပြပါအောင်ဒါအမတီဘုတ်စီစဉ်မှာလည်းတော့เนาะကောင်းကြီးစီစဉ်ဆိုရယ်တော်တော်လေးအပြည့်ထဲမှာပါတယ်เนาะဒါပြောပြပါအောင်ညီမလေးလို့ feedback တွေကြားဟုတ်ကဲ့ဒီ don't forget the diary ဆိုတာပေါ့เนาะညီမတို့ဒီစီစဉ်တစ်တစ်ခုပေါ့เนาะစီစဉ်တစ်ခုလောက်တဲ့အချိန်မှာညီမတို့အဲအချင်းဆိုတက်တဲ့လူစီးရင်ပေးပါဆိုညီမတို့စီးရင်လေးတောင်းတယ်ပေါ့ညီမကလည်းအဲဆိုချင်တဲ့ဆိုပြီးတော့စီးရင်ပေးလိုက်နေပဲဟုတ်အဲ့လိုမျိုးပဲပြင်ပွဲဖြစ်သွားတာပဲပြင်ပွဲမှမသိတဲ့အချိန်တချင်းဆိုတက်တဲ့လူပေးဆိုလို့ပေးလိုက်တာဟုတ်အမဆိုတဲ့တချင်းလေးအေးအေးလေးနဲ့เนาะဆက်ဆံမှုရှိရှိဆိုသွားတယ်เนาะview ba mie di nya le ko le aim ma pyo nai atwe nya ga mie ya ko ye ti chan ka ba man no yamou ko yamou pyan nan thong che che ma lo atan a lot ji kaung ma le de kaung le de ke pyo da ji thu nya ye tin ma le da mae ho bu lo kaung le ta chu nya le le tan tan na le le atat chu ma man na le ko ka lan le aso lo ma hot taw le no a lo mye le nya ye tui ya le su ba ngo ko ya ayan nyan che su tin ma le ni ma le a ho shi nya be na ma shi ya ตัวเยี่ยอ่ะตัวอ่ะตัวอดิจะอาตาเจตัวลุ้ยเยกั่นเยตัวรู้ปัญญาปัดตัดพี่แล้วแค่แน่ชื่อเหรอลุ้ยเยอ่ะตุ๊สิไอ้ไอ้ตะเฉ็ดกูอตุอยู่อ่ะตะแกว่าตัวนี้ตัวกูอ่ะไม่ใช่ป่ะไอ้ตะเฉ็ดเหรอตะแกตะแกฉันขาจะตุยวีน่ะดิป่ะล่ะตะขาจะตะชิงอ่ะหลุมกูบอกกูสู่แต่ตาไม่สู่เยอะอะหลุป่วยมาตั้วสู่กูมาเป้ตันทิตุอยู่ป่ะฉันก็เยอ่ะဒီကအတူစီရအဲ့ဒီတစ်ချက်လေးတော့ကျွန်တော်ဒီအတူယူကြည့်ကြတော့ပေါ့ကျွန်တော်ကအရင်ဆိုရတာပဲတော့တိုက်တာမျိုးရှိတယ်။ဒီပြင်ရပတ်သက်ပြီးတော့တော့အသေးပဲဆိုတော့ဝါသနာပါလားမျိုးရှိတယ်။အကြောက်ဆိုတာလိုမျိုးလေး။ဒီမှာကျတော့ဒီဘယ်လိုဖော်မလဲအဲ့လိုဒီကတော့ဒီလိုငငယ်လေးကလေးကလေဒီမှာကျတော့အဲ့လိုအိမ်မှာအမေတွေကိုစိုးပြပေါ့နော်ကလေးဆိုတော့အိမ်ကလူတွေကစိုးပြကားပြအဲ့လိုမျိုးပြောရင်စိုးပြတယ်ကားပြတယ်အဲ့လိုလုပ်ရင်းနဲ့ပဲဟုတ်ကြည့်တာတော့ဒီလိုပဲနည်းနည်းပါးပါးဆိုဆိုကြည့်ဆိုပါပဲ။တချင်ကလေစိုးတတ်တယ်မဟုတ်ဒီတိုင်းအော်ငါရှောက်ဆုံးမယ်ပေါ့တဲ့မလားဟိုအခုထိကိုယ်စိတ်ထဲမှာလေဒီကလေးရဲ့ဟိုအမေကိုဆိုပြသလိုမိသားစုဆိုပြသလိုပဲတွေးပြီးတော့တာဆိုဟုတ်အဲ့လိုပဲဟုတ်အဲ့မှာဆိုရင်လည်းဒါတချင်းလေးရလေအဲ့မှာဒါကိုကောင်းကြီးစိတ်ထဲမှာဆိုပြလိုက်တဲ့အတိုင်းတကယ်ကမနှွေးချိုပြီးတော့လေအဲတကယ်ကနောက်ကနေဖွင့်ထားသလားဆိုတော့တချို့တွေကထင်ကြတယ်တဲ့ဒါမှမဟုတ်ဘူးဒါညီမရဲ့အတန်လို့လေတော့ဘုံကပြောကြတယ်ဟုတ်ပြောအဲ့အဲ့ဥစ္စာလေးတီဗီမှာလွင့်တော်တော့ကတော့ तू က lip ကစင့်နေပေါ့တော့ဒါပေမဲ့စကွေမကယုံရဲ့ fan လေးတွေကယုံမအဲ့လိုသဘောကျစကွေမကတည်းကသူတို့ပြန်လုပ်တင်ပေးကြတယ်တင်ပေးကြတဲ့အချိန်မှာဘာဖြစ်လဲဆိုတော့ screen recording ဖြစ်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုအတန်းနဲ့ရုပ်နဲ့အတိတ်မညီသွားလာတော့မသိဘူးအဲ့လိုလေနည်းနည်းအဲ့လိုဘယ်လိုလဲတွေ့ရအခါကျတော့အော်ဒီလိုမျိုးလေးတော့ဖြစ်သွားရဲဆိုရင်မနာကြည့်လိုက်တယ်ဟုတ်ပါဘူးအဲ့တော့တိုက်တော့မော်လို့ Netflix ကလေးတော့ရှိရယ်နော်ဒါဘယ်လိုလေးဖက်ပြတာလေးရှိရမလဲညီမလေးဟုတ်လားအော်ဒီအဲ့နဲ့ပတ်သက်ပြီးတော့
ရမုံတင်ရမုံမတင်မဲနဲ့ပေါ့နော်ရမုံကရုံကတင်တဲ့ဥစ္စာပဲရှင်းလိုက်တာဆိုကွန်မန့်နေရရမုံစမှာတော့မတွေ့ဘူးရှင်ဟုတ်ပါဘူးဟုတ်ပါဘူးတက်တော့မှာဆိုရင်လည်းတအားကနိုင်ဆုံးဒါကော်မလေးထဲမှာသူအထိတ်ဆုံးမှာပါတယ်ပါတာပေါ့လေဒါကြည်စားတလားဥကလာတာတကယ် trend တိုင်းစိတ်တော်စိုးနဲ့ကြည်စားဟုတ်ကြာတော့ကြာတော့ပြတော့လေဟုတ်ကြီးစားသလားရေမောကပေါ့နော်အဲ့မှာဟိုထိုင်းရလားမသိဘူးဖူးဖူးလေးဝဝလေးနဲ့ဥဥကလေးသူကလာတွေ့တော့အဲ့ငါတို့မြန်မာတချင်းနဲ့ကလာတယ်ပေါ့မြန်မာဆိုမြန်မာတချင်းတချင်းနဲ့ကလာတယ်အရင်ပျော်သွားပျော်သွားတော့ဟောဘာလဲကအောင်မယ်ဆိုရှုတယ်မှာအဲ့ဒါဖုံးထောင်ပြီးကလိုက်တာဒါပါပဲပေါ့နော်အမှတော့ဘယ်လိုမှမရှိဘူးအခုဆိုရင်ပေါ့နော်ဒါကြီးစားသလားဆိုတဲ့တချင်းရတာဒါလွန်ခဲ့တဲ့နှစ်20လောက်ကရှိရ20ကျော်တယ်ပေါ့ဘူးမျိုးမြန်မာလေးအရင်သဘောကျတယ်မြန်မာလေးကတချင်းအရင်ကြိုက်တာတကယ်အဲ့ကိုတမကိုရသနေဝင်တော့အမှ MB ထဲမှာပါတဲ့ဟာညီမလေးကကြည့်ဖြစ်နေရဒါပေမဲ့အဲ့ဒီချင်း trend တော့ကိုကလည်းအတော်ပဲဆိုပြောလေးရှိတယ်တကယ်ကတော့ကမ္ဘာကျော်တချင်းလုံးအောင်ပြောလို့ရနေပြီနော်နိုင်ငံခြားလူတွေဒါအာဖရိကလူတွေဒါအာရှနိုင်ငံတွေတော်တော်များများတော့စွာကြတယ်တချင်းအင်ထရိုလေးကလည်းသူကဆုံးလို့ကောင်းပြီးတော့ဒီဘယ်လိုခေါ်မလဲဟိုဘာညာဆိုတော့ဟုတ်သူတော့ကြောက်ပါလားနော်ပိတ်သက်တွေကတောင်းဆိုရင်လည်းစွာပြပါလားဒီစားကားကိုလာတယ်။အဲ့ဒါကလေ။အဲ့ဒါကလေ။အဲ့ဒါကလေ။တန်းတန်းတန်း။ဒါသူအဲ့ဒါအဲ့ဒီချက်လေးသူသဘောကျတော့ရေးအဲ့ကိုကျွန်တော်တို့အတူယူရမှာ။ကိုတဲ့ငယ်ပဲလုံးဝကိုတဲ့အဲ့ဒီသူအဲ့ဒီသူကပြောချက်ချင်းထပြောလိုက်ဆိုတော့သူကလုံးဝလုံးလိုက်တာ။ response မြန်တယ်။မဆွမြန်တယ်အဲ့လိုမျိုး။မဆွမြန်။ဟုတ်ကဲ့ပါ။အဲ့ဒါဆိုချက်ကရှုပ်ရှုပ်ဆက်တော့ပေါ့လေ။ဒါသူတောင်းစကားလေးနဲ့ဒါတိုင်းစီမှာဖွင့်ထားတဲ့ဇာတ်ကြောင်းအပြည့်ကိုဖွင့်ပေါ်ပြပါ။ဟုတ်ကဲ့ပါ။ကောဒါဒီရှိခူးချင်းဒါတိုင်းစီးတီးတော့ဒါဒုတိယအလာမှာဖွင့်လာဖြစ်ပါတယ်အရေးသူလည်းကောင်းတယ်အဲမေကလေးဝစ်တွေရောယောက်ျားလေးကိုဒီဇိုင်းမျိုးစုံပေါ့နော်ဒီဇိုင်းလည်းစမ်းတယ်အဲဒီကြောင့်ပေါ့နော်ဟိုဟိုကစ္စတမာတွေနဲ့ဒီယုံကြည်စိတ်ချတာအလာယူအားကိုဝယ်ယူအားပေးကြပါအောင်လို့အမှတ်ခံပါတယ်ဒီဟုတ်ဒီရှိခူးချင်းမှာပရိသတ်ကြီးတွေအားလုံးပေါ့နော်ဒီတိုင်းစီးတီးဂျူဝယ်လရီမောဆိုတာမနော်ဟိုဘယ်လိုခေါ်မလဲအမြင်နဲ့လည်းပွဲလေးလုပ်နေနေရဖြစ်ပြီးရောဘယ်လိုခေါ်မလဲအပြည်သူအနေနဲ့လည်းခဏခဏသွားလာဖြစ်နေတဲ့နေရာလေးဆိုပေါ့နော်အကဲအမြန်ဝယ်ဖို့ရွေးချက်နေမဟုတ်ပဲဆိုင်ရှက်ဖြစ်သွားကြည်နာမှာစိတ်လေးတွေရွှေလေးတွေဝင်ကြည့်ကြဝင်ကြည့်ကြည့်ပါပေါ့နော်အဲ့လိုနဲ့တဖြည်းဖြည်းနဲ့ဘယ်လိုခေါ်မလဲကြင်ကြင်နဲ့မြန်မာများပြီးချွတ်တောင်းဝင်ပြီးဝယ်မိပါဘူးလက်ကြည့်တိုင်းပြန်ထွက်လိုက်တော့ဖြစ်သွားတယ်အဲကိုပြောသလိုပဲဟုတ်ကဲ့ကျေးဇူးပါကျေးဇူးပါအများကြီးတင်ပါတယ်ကျေးဇူးပါအားလုံးပဲ